ဘိန်းဆိုတာဘိန်းပင် Papaver somniferum ရဲ့အသီးကထွက်တဲ့အဆေးကနေရရှိတာဖြစ်ပြီးလူရဲ့ဗဟိုအာရုံကြောစနစ်ကိုထိန်းချုပ်နိုင်တဲ့မူရစ်ဆေးဝါးတစ်မျိုးဖြစ်ပါတယ်။ဘိန်းကိုသုံးစွဲလိုက်တဲ့အခါစိတ်ကိုအေးချမ်းသွားစေတာနာကျင်မှုကိုမတိတော့တာနဲ့အာယုံထဲမှာတာယာမှုကိုခံစားရစေတာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်ပဲလူတွေဟာဆွဲလန်းသွားကြတာဖြစ်ပါတယ်။ဘိန်းရဲ့ဆိုးကျိုးတွေကိုကာလတိုနဲ့ကာလရှည်ဆိုပြီးအောက်ပါအတိုင်းခွဲခြားနိုင်ပါတယ်။ဆွဲလန်းမှုအလွန်မြန်ခြင်းခန္ဓာကိုယ်ကဘိန်းမရှိရင်မနေနိုင်တဲ့အခြေအနေကိုအချိန်တိုအတွင်းရောက်ရှိသွားစေပါတယ်။အသက်ရှူစနစ်ထိခိုက်ခြင်းအသက်ရှူနှုန်းနှေးကွေးသွားစေပြီးအလွန်အကျွံသုံးစွဲမိပါကအသက်ရှူရက်ပြီးသေဆုံးနိုင်ပါတယ်။ကိုယ်ရင်းအင်္ဂါများပျက်စီးခြင်းအသေးကြောက်ကပ်နဲ့နှလုံးအလုံးလုံးပုံကိုတဖြည်းဖြည်းပျက်စီးစေပါတယ်။အုံနောက်စွမ်းဆောင်ရည်ကျဆင်းခြင်းမှတ်ဉဏ်ချို့ယွင်းတာဆုံးဖြတ်ချက်မှားယွင်းတာနဲ့စိတ်တူလွယ်တာမျိုးတွေဖြစ်လာတတ်ပါတယ်။လူမှုရေးနဲ့စီးပွားရေးဆိုင်ရာဆိုးကျိုးများစီးပွားရေးပြပြခြင်းဆေးဝယ်ယူဖို့အတွက်ငွေကုန်ကြေးကျများလာပြီးအလုပ်အကင်ပြက်ကွက်လာတာကြောင့်မိသားစုစီးပွားရေးကိုထိခိုက်စေပါတယ်။မိသားစုပြိုကွဲခြင်းစိတ်အခြေအနေမမှန်ကန်မှုကြောင့်မိသားစုဝင်တွေနဲ့ဆက်ဆံရေးပြပြကအိမ်အောင်ရေးလူမှုရေးပြဿနာများဖြစ်ပွားစေပါတယ်။ဘိန်းကိုဖျက်ဖို့ကြိုးစားတဲ့အခါမှာလည်းအယိုးထဲကကိုက်ခဲခြင်းအိတ်မပျော်ခြင်းနဲ့ကနာမငြိမ်ဖြစ်ခြင်းဝမ်းပြက်ဝမ်းလျှောခြင်းနဲ့အော့အန်ခြင်းချွေးစေးထွက်ပြီးချမ်းတုံခြင်းစတဲ့ဝေဒနာတွေကိုပြင်းထန်စွာခံစားရတတ်ပါတယ်